1 2 3ဟာရခေါင်းကြတယ်ဆွေဆွေကိုငါရင်ဖွင့်ပြောမယ် ကိုရဲအောင်တွေ့စိတ်မကောင်းပါဘူးမဆွေကိုရဲအောင်ခင်နေဒါပေမဲ့ချစ်သူတယောက်လိုတော့မြင်ကြည့်လို့မရဘူးဘာပြောရဲအကို 哦，这样又巧了，这不讲，抢了抢了，我阿妈看起来变细了，我婆皮以为没事，我虽然路路有的那不， ကိုရဲအဲ့လိုအရေးချင်းနေပြည့်စုံနေသူတိုင်းကဘဝကိုအဖြစ်ရွေးရမယ်ဆိုဒီမှာကိုမိဆွေရဲ့ဆန္ဒမိဆွေရဲ့နှလုံးသားနဲ့ကိုက်ညီရဲ့သူရောရွေးချယ်ခွင့်မရှိဘူးလားချစ်ချင်းမေတ္တာတရားဟာရုပ်ချောတာလို့တနာကုန်တို့ကမှမူတည်နေသလားအဲ့ဒါတွေနဲ့ချိန်ထိုးကြည့်မှအဖြေထွက်မှာလေလား ဟာရှောင်းမတော်ကြီးပါလားအော်ဂျာနဲ့နေစမ်းပါမင်းတို့နဲ့ကောင်ဘယ်ကောင်ကငါညမောက်ကြိုက်ဒါမင်းတို့ပြက်ပြက်သားသားလို့လုံးကြနော်ဟောငါညမဟိုနှစ်ယောက်စီးလို့ရတဲ့စိုက်ကားမှု ကိုကြီးဘာလို့ပြောနေရလဲ မဆွေကိုပြောကြရှိ တော်တော့ကိုရဲအောင်ကျမကိုရှင်တို့နေရောက်စကားစရာရုပ်ကလေးလိုအောင်းမေးနေသလားရှင်တို့ကိုကျမအထင်ကြီးခဲ့သမျှတော်ပြီ ဘာဘူးမဆွေကိုတော့တလွဲမထင်ပါနဲ့အခုကိုလာတာလဲမဆွေကိုပြောခဲ့တဲ့ကိစ္စရုပ်သိမ်းအောင်လို့လာတာပါပြီးတော့မဆွေဘသူ့ကိုချစ်တယ်ဆိုတော့ အော်ကျွန်တော်မကြားချင်ဘူးဖေးကျမပြန်မယ် နေပါဦးမဆွေရ ဟဲလို့ပြောနေမကြားဘူးလား နေပါဦးမဆွေ ညီမလေးဒီကောင်ကိုယူနိုင်မှာ